အားလုံးပဲမင်္ဂလာပါရှင်တို့အိမ်အစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်အိမ်ဆိုတာကိုအမျိုးမျိုးအတိတ်ပဲဖွင့်ချပေမဲ့ဘယ်နေရာရောက်နေနေကဘာကြီးရခုအိမ်ပါပဲတဘာဝပတ်ဝန်းကျင်နဲ့အလားစင်ထားတဲ့ဒီကွာကြီးနဲ့ပတ်သက်ပြီးကိုပြောချင်တာတွေကိုဝေမျှကြမယ်တို့အိမ်အစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်မွန်းတော့လေဒီတို့အိမ်ဆိုရဲအစီအစဉ်လေးကိုလှုပ်လာတာပေါ့နော်ဒါဆိုအခုနဲ့ဆိုအပိုင်းလေးရောက်သွားပြီအပိုင်းတစ်ကနေ3ထိမှာတော့မင်းတို့ကဘာကြီးနဲ့ပတ်သက်တဲ့မင်းတို့အိမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီသက်ဆိုင်ရာပညာရှင်တွေကနေပြောဝင်ပြီးဆွေးနွေးထားတာတွေမင်းတို့လေ့လာလာရတာအများကြီးပဲပေါ့နော်ဒီတစ်ခေါက်မှာလည်းမင်းတို့တွေကနေပြီးတော့ဟိုကိုယ်ပိုင်ခံယူချက်တွေအမြင်တွေပြီးလို့ရှိရင်ကို့မှာတွေ့ကြုံရတဲ့အရာလေးတွေကိုဖျော်ဖြားဖို့အတွက်ပေါ့နော်အဲဒီ social influencer တယောက်ကိုဖိတ်ခေါ်ထားပါတယ်သူကတော့အဝေးမှာရောက်နေရယ်ရန်ကုန်မြို့မှာတော့မရှိဘူးအိမ်ကိုလည်းလွမ်းနေရယ်ဆိုရယ်ရန်ကုန်သူမရှဲကိုဒီအစီအစဉ်အပိုင်းလေးအတွက်ဖိတ်ခေါ်ထားပါတယ်မင်္ဂလာပါမမီရှဲရေမင်္ဂလာပါမွေအမမတွေ့ရကြဘူးတွေ့ရတာကြာပြီဟုတ်ပါဝင်လို့ရန်ကုန်မှာရှိရင်လည်းမတွေ့ဖြစ်ကြအောင်နော်အလုပ်တွေနဲ့ဟိုမအားဘူးဆိုပြီးတော့ရန်ကုန်မှာဆိုလို့ရှိရင်ပွဲတွေမှာတွေ့ဖြစ်သေးတယ်လေဒါဒီမှာကြောက်ပူဝေးသွားတာပေါ့ဟုတ်တယ်ပွဲတွေတောင်မှမွန်းတို့တွေခုနောက်ပိုင်းကမရှိတော့ဘလောက်လောက်ကြာသွားပြီလဲမသိဘူးနှစ်နှစ်သုံးနှစ်လောက်ပေါ့အခုကနေ့လည်းခင်းနှစ်နာရီအောင်ရှိပြီဆိုတော့ဘာစားပြီးသွားရင်လဲအာနေ့လည်းစားတော့စားပြီးသွားပြီဘာဟင်းနဲ့စားဘာဟင်းနဲ့စားလဲဆိုဒီနေ့ကတော့ကြက်သားနဲ့ငရုပ်ပွားနဲ့အာကုန်းပေါင်ကြီးကြောမကြတကြနဲ့ချက်တာမင်းတော့ဘိုက်စားလိုက်မင်းကမစားသေးဘူးမနေ့ကရင်ဒီနေ့လည်းအလုပ်များနေတာပြီးတော့ recording လည်းရှိမယ်ဆိုပြီးတော့ပြောထားတော့ကွာနည်းနည်းစိတ်လှုပ်ရှားနေရတယ်ဘာမှစားလို့မရဘူးဖြစ်ဩအဲ့ဒါကြောင့်မင်းပိန်နေရတာဒီနေ့ကျတော့မင်းတို့တွေကအမှန်တိုင်းပြောရရင်မင်းဆိုလို့ရှင်လေဟိုခဏနေအမပြောသူပိန်နာပိန်နာမင်းကအစားစားအရင်ကြိုက်တာဥမာအဖြစ်ရန်ကုန်မြို့မှာဆိုလို့ရှင်ဟိုဆိုင်တီတီလေးတွေကဘယ်ဟာအစကောင်းနေဆိုင်ကြီးကြီးမှာဆိုရင်အဲဘယ်ဟင်းတော့ပဲစားတဲ့နေဘယ်ဟင်းတော့မစားတဲ့ဆိုတာဆိုမကကောင်းတည်ရပေါ့နော်အဲ့ဒါအမဆိုလို့ရှင်လဲတွေ့ရတယ်အမပြောဒီကအမ sharing လုပ်တယ်အမရဲ့ page မှာဆိုလို့ရှင်လေအဲ often idea ပဲဖြစ်ဖြစ်ဒီလိုမျိုးပေါ့နော်ဘယ်အကြောင်းအရာနဲ့မဆို lifestyle ဒီ beauty hacks အမအများကြီးနဲ့ပတ်သက်ပြီးတော့လုပ်သွားရတာလေးမြင်ရပေါ့နော်ဒီနေ့ကြောင့်နည်းနည်းမင်းတို့အစားအသောက်အကြောင်းလေးပြောကြမယ်ပေါ့ပြီးအခုမြန်မာနိုင်ငံမှာဖြစ်နေတဲ့မင်းတို့မြစ်တွေနဲ့အကြောင်းပေါ့နော်မြစ်တွေပင်လယ်တွေအဲ့လိုအကြောင်းအရာတွေနဲ့ပတ်သက်ပြီးမင်းတို့စကားပြောကြမယ်ပေါ့နော်ဟုတ်ကဲ့ပါအခုမှတတိယဟိုဟာမြစ်တွေပင်လယ်တွေအကြောင်းပြောမယ်ဆိုတော့ဒီနေ့အိမ်မှာ၅ဟင်းငါဟင်းချက်တယ်အဲ့တော့မွန်းရဲ့အကြိုက်ဆုံးဟင်းပဲမွန်းကအသားတွေစားတာတိတ်မကြိုက်ဘူးမွန်းကငါးစားတာကြိုက်တဲ့လူမျိုးဆိုတော့အဲ့လိုပြီးကိုကိုတိုင်းမွေးတာကလည်းညောင်ရွှေမှာညောင်ရွှေအင်းလေးဆိုတော့ဈေးထဲမှာတကူတကဝတ်သားတောင်းဝယ်တယ်အမဲသားတောင်းဝယ်ပြီးတော့ချက်တယ်ဆိုတော့အိမ်မှာရှားတယ်မွန်းတော့အမြဲတမ်းအဲ့လိုမျိုးငဖိန်းချက်လိုက်အဲငါးကြော်လိုက်ပြီးကင်မွန်းချီရဲ့ဟင်းချူလေးနဲ့ပြီးပေပုတ်ထောင်းလေးနဲ့အဲ့လိုစားကြတာများရယ်ပေါ့နော်အမဆိုရင်ရောအဲ့လိုမျိုးငါးစားတာကြိုက်လားငါးတော့လေအဲ့လိုစီပြန်ချက်တဲ့ဟာမျိုးဆိုလို့ရှိရင်ညီရဲ့ထင်လို့တိတ်တော့မကြိုက်ဘူးဒါပေမဲ့အဲ့လိုငါးကြော်တာကြိုက်တယ်ငါးကိုဘယ်လိုပြောမလဲဟိုညီနဲ့မရတဲ့ငါးမျိုးဆိုကြိုက်တယ်တော့ငါဖယ်လို့ပါလို့ဆိုကြိုက်တယ်ငါးကတော့ဟိုအမြဲတမ်းစားပြစ်တာထက်ဆောင်လို့ရှိရင်တော့ကြက်သားများများစားတယ်အဲ့ဒါမှငါးကိုမှငါးနဲ့မှာနှစ်နှစ်လောက်ကတော့ငါးစားဖြစ်တယ်ပေါ့ငါးနဲ့ပစုံနဲ့စားဖြစ်တယ်ဟုတ်နော်ပစုံဆိုလို့ရှင်လည်းဘာပြောကောင်းလဲမူကတော့အဲ့လိုပစုံအကြီးကြီးမကြိုက်အဲ့လိုပစုံတုတ်တို့ဘာလို့ညာတော့အဲ့လိုမျိုးမကြိုက်မပစုံတိတ်တိတ်လေးကြီးလေအဲ့လိုမျိုးကြော်ရာလေးသိရမလားမြင့်နဲ့ကြော်လို့ရတဲ့ပစုံတိတ်တိတ်လေးတို့အဲ့လိုမျိုးချင်မလေးနဲ့ကြော်ခိုင်ချက်လေးလေအေးအဲ့လိုမျိုးဟိုတေးတောင်ကြာနေဒုက္ခဘိုက်စာနေတော့နော်အဲ့လိုမျိုးအခုနောက်ပိုင်းကအခုမင်းတို့ငားတွေကြိုက်တဲ့အကြောင်းအရာကြီးပြောရင်းနဲ့မိုးဘက်ကဟိုဟာတစ်ခုရှိရယ်ပေါ့နော်ဒါလဲဆိုတော့မိုးကအင်းထဲမှာမွေးပြီးအင်းထဲမှာကြီးလာတဲ့အခါမှာကြောက်အခုချိန်မှာအရန်ဖန်ကြရဲ့ငားတွေပေါ့နော်ငားတွေအရန်ဖန်တာမျိုးတုံးတာရဲ့အဲဒီပြဿနာပေါ့ဒီပြီးလို့ရှင်တဟစားတာပေါ့ဒီငားတွေကိုလူကစားရယ်ပြီးလို့ရှင်ဒီကန်ထဲဟိုပဲအညစ်အကြေးတွေစွန့်ကြရယ်အဲ့လိုမျိုးအကြောင်းအရာလေးများလာတဲ့အခါမှာကြောက်ဒီငားတွေကလည်းပြုံးတီးရဲ့ပြဿနာလေးဖြစ်လာရပေါ့เนาะဟိုအမအနေနဲ့ဆိုရင်ဘယ်လိုမျိုးမြင်တာရှိလဲဒီမြစ်တေချောင်းနေပင်နေနဲ့ပတ်သက်ပြီးတော့ပေါ့เนาะဟုတ်အာမောနေခဲ့တဲ့ဒီအင်းလေးနဲ့ပတ်သက်ပြီးပြောရမယ်ဆိုလို့ရှင်တော့အရင်တော့ဆိုလို့ရှင်ကင်းနေမှာငဖိန်းငားတွေအရမ်းများတယ်လေနောက်ပိုင်းကျတော့အဲ့ကန်ထဲကိုတီလာပီးယားငားတွေလွတ်လိုက်တာလွတ်လိုက်ပြီးရဲ့နောက်ပိုင်းမှာတီလာပီးယားငားဒီအာမျိုးရင်းဖြစ်တဲ့ငဖိန်းငားတွေကိုသူကစားလိုက်ပြီးငဖိန်းငားတွေကထင်လောက်မပေါက်ပွားတော့ပဲတီလာပီးယားတွေပဲအများကြီးဖြစ်လာပေါ့အဲ့လို
လိုပြောမျိုးရင်းပြောက်တဲ့ငါးတွေလည်းရှိရဲ့ပြောအတချို့အဲအင်းနေရလူတွေဆိုလို့ရှိရင်ခရမ်းချင်းဒီလေးစိုက်တယ်ခရမ်းချင်းဒီစိုက်တဲ့အခါကျရင်ပုသက်စီအရန်သုံးတယ်ဒီအင်းထဲမှာပဲအင်းရည်ကိုချိုးအင်းရည်ကိုတောက်ပြီးတော့အင်းထဲကိုပဲအစိတ်ချမ်းသာလို့ဖြစ်နေတဲ့အတွက်အင်းသားတွေရဲ့အဲကျမကြီးထိခိုက်လာတာတွေအဲ့ဒါတွေကိုလည်းအာတည်နေရနေဖတ်ရတယ်ပေါ့နော်ငငယ်တော့ကသွားခဲ့အင်းလေးနဲ့ကြီးလာတဲ့အချိန်ပြန်ရောက်တဲ့အင်းလေးကတော့ကွာလာတော့တော်တော်တည်တာတယ်ပြီးတော့မြန်မာနိုင်ငံမှာဆိုလို့ရှိရင်ငါးဥဆိုအရန်ကြိုက်တယ်ဟုတ်တယ်ငါးဥနဲ့ဆိုလို့ရှိရင်ငါတလားဥကြိုက်တယ်ပြီးအဲ့လိုဥကိုအမျိုးမျိုးလှုပ်ရှားကြတယ်ရှင်ဟိုအစားအများဆုံးမုဟင်းငါနဲ့တော့ငါတလားဥနဲ့တွဲစားကြတာပေါ့ဟုတ်တယ်ကောင်းလားဆိုတော့ဒါကluxury food ပေါ့နော်အရန်ကောင်းတယ်ဒါပေမဲ့ပြန်ပြီးကြည့်လိုက်တဲ့အခါကျလို့ရှိရင်ဒီငါးဥတွေကဒီငါးတွေထောင်ပေါင်းများစွာပြန်ပြီးတော့မွေးဖွားအောင်ဖြစ်တဲ့ဟာအောင်မှကျွန်တော်ငါးဥတဲ့အချိန်မှာတော့သွားပြီးတော့ဖမ်းလိုက်တဲ့အခါကျတော့ရေရှည်ကြလို့ရှိရင်တော့ငါးမျိုးသုံးတာတွေဖြစ်လာနိုင်တယ်။ငါးတွေတင်ရဇာတရှာပါတာမျိုးဖြစ်လာနိုင်တယ်ပေါ့။အဲ့တော့ဖြစ်နိုင်လို့ရှိရင်တော့ငါးဖမ်းရသည်ငါးဥဥတဲ့အချိန်မှာငါးဖမ်းတာကိုလျှော့ဖို့တော့လိုအပ်တယ်။အဲ့ဒါတွေကလည်းဒီမှာသာပြောနေရပါတကယ်ကလေးပြောမလဲတကယ်လောက်ကန်စားတောက်နေရတဲ့သူတွေနော်ဒီအချိန်ငါးတောက်မဖတ်နဲ့ဆိုโอเคအဲ့ဆိုငါတို့ဘာလို့ရမှာလဲငါတို့ဘာနဲ့စားစားရမှာလဲဆိုပြီးတော့ပြန်ပြီးတော့သူတို့မိကုန်းထုတ်လာတာတွေကိုဖြည့်ရှင်းနိုင်တဲ့အဖြစ်တစ်ခုတော့ရှိတတ်တယ်လို့ထင်ပါတယ်อืมเนาะဟုတ်တယ်အမပြောမှာတတိယဒီငါးဥနဲ့ပတ်သက်နိုင်မုန်းလို့ရေဆိုအရန်စားကြမုန်းလို့ရှမ်းပြည်မှာလည်းအရန်စားတယ်အင်းထဲမှာအေးငါးဥကိုကြော်တယ်ချက်တယ်အဲ့လိုမျိုးပြောရင်မုန်းလို့နယ်ဘက်မှာချက်တဲ့ပုံစံနဲ့ဒီရန်ကုန်မြို့ပေါ်မှာချက်တဲ့ပုံစံနဲ့တော့မတူဘူးဝစားရလေကွာရပေါ့နော်အမခဏနေပြောသူမဟုတ်ဟင်ကားလဲဆိုလဲမင်းတို့ငါးဦးနဲ့မှထည့်စားကြတော်တော်လေးဟုတ်တယ်ဈေးလဲပုံကြီးသွားတယ်တကယ်စဉ်းစားမိရနော်တကယ်ဥဥတဲ့အချိန်မှာကိုရီးယားသူတို့မျိုးပွားဖို့လုပ်နေတဲ့အချိန်မင်းတို့တော့ပြီးဖြက်စီလိုက်တယ်လို့ပုံစံမျိုးဖြစ်သွားတာအဲ့အချိန်မှာပြီးရင်ဒီညော့နေလာတယ်ဒီဂေဟာစနေညော့နေလာရဟာကိုလဲလူတွေပဲတတိမထားမိပြီးတော့လူတွေကပဲအဓိကအများဆုံးစားသုံးတဲ့လူဖြစ်နေရနော်ဟုတ်တယ်ခဏနေကအမပြောသလိုပဲသူတို့အနေနဲ့ဘာလို့စားရမှာလဲဆိုရယ် planning လေးတွေပို့ပြီးတော့တိထားတာမျိုးတွေနောက်ပြီးတော့မင်းတို့အနေနဲ့ငါဖမ်းတဲ့ခါမှာလဲစနစ်တကျဖမ်းတာမျိုးပေါ့နော်ဟိုခဏနေအမဥမမာပေးသားတယ်လို့ပဲဒီရေဒီမီမှာကြီးပြီးကိုယ့်ရဲ့ရေမျိုးပဲအစိတ်ပြန်ခတ်တယ်လို့ဖြစ်နေရဆိုတာမျိုးလေးတွေရတယ်ဟိုတကယ်ဟိုဖမ်းတဲ့ခါမှာဘယ်လိုပုံစံမျိုးလေးကဖမ်းတဲ့နေအဲဘယ်လိုပုံစံမျိုးလေးနေဆိုကိုယ်တွေအတွက်လည်းလူတွေအတွက်လည်းအနေရကိမဲ့ဆိုရဟာလေးတို့မုန်းလို့တွေဟိုပို့ပြီးရောလေ့လာပြီးလူတွေကိုပြပြနိုင်တော့ပိုကောင်းမယ်နော်အခုကဟိုမြင်တလောက်ဆိုလို့ရှိရင်ချုပ်ငါးတွေဆိုလို့ရှိရင်နေဘက်တွေမှာဆိုဘက်ထရီအိုးတွေအရန်ရောင်းရတယ်ဘာလို့ဖို့လဲဆိုငါးတွေကို short တိုက်ပြီးဖမ်းတာဩငါးတွေ short တိုက်ပြီးဖမ်းတော့သူတို့အတွက်ကတော့ပိုလွယ်တယ်ဒါပေမဲ့ရှည်ထဲမှာရှိရှိသမျှငါးတွေအကုန်တယ်မလူချင်းနဲ့ငါ့မလူချင်းနဲ့ငါတယ်မတခြားမလူလားအပ်တဲ့အကောင့်တွေပါအကုန်သိကုန်တာပေါ့လေအဲ့လိုမျိုးကိုအဲ့ဒါပြောတာနော်မင်းတို့တွေမှာဒီအဲ့အာကြီးနဲ့ပတ်သက်ပြီးရဲ့ knowledge ကိုတေချာမရှိရဲ့အခါမှာကြတော့လေဟိုလွယ်ကူတဲ့နီလန်းကိုပဲလိုက်ကြလွယ်ကူတဲ့နီလန်းဘာလို့မဆိုကြိုက်ကြရလူဖြစ်လာတဲ့လျောက်တော့ဘယ်ရမဆိုလွယ်ကူနေကြိုက်ကြတာကြီးပဲမင်းတို့တွေလေဟိုရှေရှေသွားမဲ့ဟာကိုတူတူနဲ့ရောက်သွားရဆိုနေကြိုက်ကြတာလေဆိုတော့နော်ဒါဟုတ်တယ်တကယ်တော့လေကိုရီအတွက်အနေပြန်ဖြစ်နေကိုရီမမှုတာတိလားဒီအရာလေးတွေကနော်ဒါတွေကလည်းနောက်ပိုင်းကျမှလူတွေကတိကြတာပါပုံပြီးအဝဲဖြစ်လာတာကိုရီခံလာတော့မှလေနော်လူလောက်တာလူခံလာတော့မှမင်းတို့တွေပုံပြီးအဝဲဖြစ်လာကြဟုတ်တယ်ဟိုတခါနေကြလို့ရှင်မင်းတို့ငားတွေကိုစားရင်အဲ့လိုဓာတ်စီနန်းတို့ဘာလို့ရရရှင်ညီရထက်လေအဲ့လိုအနံ့ဟိုဘယ်လိုပြောမလဲကီမီကယ်နဲ့ထိထားလို့လားဘယ်လိုပြောတကခုနဲ့အဲ့လိုမျိုးများဖြစ်ထားလို့လားအဲ့လိုအနက်အင်းနေရနေရမျိုးရှိရပေါ့နော်အဲ့လိုမျိုးဟုတ်ငားညီနန်းနဲ့စိမ့်ရွှေရွှေနန်းနဲ့ပေါင်းနဲ့အနက်မျိုးဟုတ်တယ်နော်လေရတတ်တယ်နေနေဘက်တည်သွားလို့ရှိရင်တိတာတယ်ဟုတ်ဟိုအခုဆိုလို့ရှိရင်မွန်ကြားဘူးอ่ะပေါ့နော်နိုင်ငံခြားတွေမှာဆိုလို့ရှိရင်တို့ကငါဖမ်းတဲ့ယာတီရှိရတယ်ပေါ့နော်ငါဖမ်းတဲ့ယာတီမှာငါသမားတွေကသူတို့တတ်မှတ်ထားတဲ့ဒီဥမာဖြစ်ပင်လဲဆိုလဲပင်လဲမြစ်ဆိုလဲမြစ်သူတို့တတ်မှတ်ထားတဲ့နေရာတစ်ခုမှာပဲတွားပြီးဖမ်းခွင့်ရှိရယ်ဥမာအဖြစ်ညာဘက်ဖမ်းရတဲ့အချိန်မှာဆိုလို့ရှင်လဲညာဘက်ဖမ်းတဲ့ညာဘက်မှာထွက်တဲ့ဖမ်းလို့ရတဲ့ငါအလျောက်ပေါ့နော်မနဲ့ဆိုလဲမနဲ့လျောက်သူတို့အဲ့လိုမျိုးဖမ်းခွင့်ရှိရယ်ပေါ့နော်တကယ်ဒါဟိုဟွာဖြစ်တဲ့လူတွေပြန်ပြီးတော့ရောင်းတဲ့လူတွေအတွက်ပေါ့နော်ဒါမဲ့သူတို့မှာဘာ rules တစ်ခုရှိလဲဆိုငါ့ကိုတော့ဖမ်းလိုက်ပါရဲ့သူတို့တတ်မှတ်ထားရပေါ့နော်ရောင်းဖို့အတွက်စိုက်မပြည့်သေးတာခလီငါးခလီလေးတွေပဲရှိသေးတဲ့အချိန်မျိုးတော့ဆိုသူတို့မှပြန်လွတ်ပေးရတယ်အဲ့ဒါတွေကိုရောင်းပိုင်ခွင့်
เนาะหลุมซ้าป่ายกุไม่ရှိอยู่ปอเนาะบาสุดาตรุเยตรุอนิเนตรุเปลี่ยนทิ้งน่ะบ่ตรุနိုင်ငံมาจ้าละมอโนสีมาจ้าไอ้หลุมนี้ไม่ရှိอยู่เนาะฮะเตไอ้หลุมนี้เตชาไล่ลุบพี่แล้วจับแมไปเยตูแล้วไม่ရှိอยู่แล้วเตียซ้วยแมตูแล้วไม่ရှိอยู่แล้วงาซะบะงาพั้นเนลุดีอ่ะแล้วดาမျိုး knowledge ไม่ရှိอ่ะเออထိန်ကုန်မှုရှိရလဲမလောက်ကြတော့ဘောလေဟုတ်တယ်အမောတတိယငွေငယ်လေးတော့လေမုန်းလို့ချောင်းတာလို့ငွေဆောင်လို့သွားလို့ရှင်လေငမန်းဟင်းတော့ငမန်းချူတို့ဘာတို့ညာတော့အမန်တကယ်အဲ့အရာပြန်လွတ်ပေးရမှာလေနော်ကိုရဲတော့ကလေးတော့မသိဘူးအဲ့လိုမျိုးဆိုအရန်စိတ်ဝင်စားလိုက်ပြီးဖြည့်ရတိလာသူဆိုအော်ငမန်းကိုဖမ်းပြီးရငမန်းဆိုကိုရဲကြည့်ပဲရုပ်ရှင်မှာဆိုအကောင်ဟိုလူတွေကိုအဲ့လိုကိုက်စားတတ်တဲ့ငမန်းနေလားရဲအဲ့လိုမျိုးကြီးပဲစိတ်ဝင်စားတကယ်ဒါမျိုးဆိုလည်းပြန်လွတ်ပေးရမှာလေနော်သူ့ဟာလေးနဲ့သူနေနေရတဲ့နေရာတွေမှာตัวเนี่ยตัวชื่อเนี่ยมาอืมมีแค่ TikTok ตัวคู่จิปูอ่ะชื่อไอ้ตัว TikTok มาสอตัวตัวงาพั้นตมาไลฟ์โตตัวปะปะอ่ะป่ะเนาะตัวงาพั้นน่ะเหรอหมอตัวบาพั้นน่ะเลยสอปะซอนปะซอนทุกอจี้ดิพั้นน่ะだめตัวอจี้ดิพั้นมาตัวละหมาโอ๋ไปชูอยู่อ่ะละหมาโอ๋ชูอยู่ภิ้วตัว2คู่ชื่อเลยสอใช่2คู่ลงชูไล่แกだめไอ้อกางเนี่ยไซส์ก็ปี้อ่ะมั้ยปีนี้ตัวอ่ําตาลิหลบไปไล่ได้เปลี่ยนหลบจ้ะอ๋อภิ้วเปลี่ยนพั้นมีได้อาคาจ้ะรู้สิดีค่ะไซมะเปียเตียวละมาเปลี่ยนภิ้วจี้มะลาเตียวสุเปลี่ยนหลบไปอ่ะปีอุฤเนี่ยဆိုလို့ရှင်เปลี่ยนหลบไปอ่ะอ๋อถ้าตรุอ่ะရှင်းပြောเนาะลูรุโอเปลี่ยนมีเอจูเกทหลบได้ตะบอဖြစ်ตาอ่ะบ่အဲ့လို TikTok လေးဆိုတော်တော်သဘောကျတယ်เนาะဟုတ်တယ်မို့လဲအဲ့လိုမျိုး content တူတူလေးနေလေအဲ့လို knowledge ပေးနေတာဟာမျိုးဆိုမို့လဲ like ကြည့်ဖြစ်တာများခုတလောတော့လည်းမွန်တွေးလိုက်တယ်ငါးဦးနဲ့ပတ်သက်ပြီးတော့ဟိုအရန်နာမည်ကြီးငါးဦးလေးဘူးတသေးလေးနေလာတာ caviar caviar ဟုတ်တယ်နော်အဲ့ဒါဆိုသူတို့ပြန်ပြီးတော့ produce လုပ်တဲ့နေရာဆိုအရန်ကို gyu site ပြီးတော့မျိုးလဲမတုံးအောင်တကယ် luxury food လည်းဖြစ်နေအောင်တေးချပြန်ပြီးတော့ထုတ်ပိုးပြီးတော့အဲ့လိုမျိုးလုပ်ကြတာကိုကတခါမှတော့မစားဘူးသေးပါဘူးအမှန်တကယ်နော်ဒီမြန်မာနိုင်ငံမှာလုပ်တဲ့တာမြန်မာနိုင်ငံကလူပြန်ငါတလောက်အရန်ကြိုက်ကြတယ်ငါတလောက်ကိုမှသူတို့ကကန်အကြီးနဲ့မွေးပြီးတော့ငါတလောက်ဥပေါ်ပေါ်မြများစားရအောင်တော့ကောက်မယ်နော်မွေးပလိုက် farming ဒါလုပ်ပလိုက်လုပ်မယ်လေအမမွန်းတို့တည်းငါမျိုးစားတော့ကောင်းကောင်းမခွဲတတ်သေးဘူးမနော်လေဟွာတော့တိပါရဲ့မနော်နီမိုလောက်တော့တိပါရဲ့အဲ့ဒါလေကာတွန်းကားကောင်းမှုကြောင့်ပေါ့လေကာတွန်းကားကောင်းလို့ဟုတ်တယ်အဲ့ကားလေးကကြည်နေနော်ကလေးကြီးလည်းတော်တော်များတိကြရဲ့မနော်ထက်အဲ့လိုမျိုးဟိုဘယ်လိုပြောမလို့ဟိုအရင်တော့ကလေဂေါ်ဇီလာတွေတိရဲ့မလားဘာဆော့ရက်ညာဆော့ရက်ဆိုမွေးအမောင်လေးတိတိလေးဆိုလဲအဲ့လိုမျိုးတိကြရတာမနော်သူတို့ဇာတ်ရုံပြန်တင်နေရတယ်အခုအဲ့လိုမျိုးဟုတ်တယ်ဒီ time မှာဆိုလို့ရှိရင်တော့ငါရွှေငါမရှိတယ်ရခိုင်မုတ်ကအရင်ချက်စားကြလားအော်ငါရွှေငါမရှိလို့မစားရဟောငါရွှေဟုတ်တယ်ရခိုင်မုတ်ဒီဆိုင်ငါရွှေနဲ့နော်ချက်တာဒါမဲ့အဲ့ရခိုင်မုတ်ဒီမှာတော့မှလीမုန်းတို့ကြီးကောက်ကောက်ငါရွှေနဲ့တေချာချက်ကျွေးရဲ့ဆိုင်ဟွာမုတ်တေချာစားပူတာဒီပေါက်ထော်ဘက်နာမှာဆိုင်ဒီဆိုင်ပဲစားပူတည်တချို့ရခိုင်မုတ်ဒီဆိုင်အဲ့ငါရွှေနဲ့တေချာချက်ကြတာမဟုတ်ဒီတိုင်းငါဖြင့်ပြီးတော့ဆိုချက်လိုက်ကြမရတော့အော်လာလိုက်။ Yeah, လွမ်းတယ်နော်။ဘယ်အားကြောင့်မပြောရလဲ။ဘယ်နေရာပဲရောက်နေနေ။ကဘာကြီးကတော့ကိုယ့်အိမ်ပဲ။ဒါပေမဲ့ကိုတကယ်ငွေရဲ့အိမ်ကတော့ကိုလွမ်းကြတာကြီးပဲ။ဟုတ်ပါဘူး။အခုလေမင်းတို့ဒီငားတွေအမြင့်တွေအကြောင်းပြောနေတယ်။အမလည်းဟို campaign တစ်ခုထဲမှာပေါ့နော်။ဒီမြင့်တွေအစားတောက်တွေနဲ့ပတ်သက်တဲ့ campaign မှာအမပါထားတာမင်းတို့မြင်ရတယ်ဒီ social media မှာပေါ့နော်။အဲ့ဒါလေးအကြောင်းမင်းတို့တစ်ချက်ပေါ့နော်။မင်းကိုရောပြီးဒီတို့အိမ်အစီအစဉ်ကိုနားထောင်နေတဲ့ပရိသတ်တွေအတွက်ကောတစ်ချက်လောက်ပြောပြပေးလို့ရမလား။အကယ်၍သူတို့တွေမှာလည်းဒီစိတ်ဝင်စားရဲဆိုပါဝင်လို့ရအောင်လို့ပေါ့နော်။ဟုတ်။မြေပါဝင်ခဲ့တဲ့ campaign နာမည်ကတော့နဒီမိတ်ဆွေပေါ့နော်။Friends of River တဲ့အဲ Friends of River မှာဒီမြစ်တည်ရဲ့နေပြီးတော့မြေရွေဒီရရှိသမျှ food source ကြီးရဲ့၃ပုံနှစ်ပုံတော့ကဒီမြစ်တည်ရရတယ်မြစ်တည်ပြီးနားမှာပဲစပားတွေစိုက်တယ်မြစ်ရည်သွင်းပြီးစပားစိုက်တယ်မြစ်ပြီးနားမှာရှိရတဲ့သူတွေဆိုလို့ရှိရင်ငါးဖန်းနေဒီမြစ်ချောင်းထဲမှာပဲသွားပြီးတော့ဂုံကူးတယ်ဆိုတော့ဒီမြမဒီအာရှစ်တောင်အာရှမှာဆိုလို့ရှိရင် ARV မြစ်ရဲ့တန်လဲမြစ်ရဲ့ဟာပဲလွလွလပ်လပ်စီစဲနေတဲ့မြစ်တွေအဖြစ်ကြန့်ရှိနေနောက်ပိုင်းကျတော့ဒီ ARV မြစ်ကလိုဆယ်ရီစောက်တယ်ပြီးတော့ဒီဘက်မှာတောက်လျှောက်ဆယ်ရီစောက်တော့ဒီငါမြစ်ချောင်းကျင်းလာတယ်ငါတွေရှားပါလာတယ်ပြီးတော့ဒီမြစ်ချောင်းထဲဝယ်အမိုက်တွေပြချနေတာဖြစ်တဲ့အတွက်မြစ်ရည်တိမ်လာပြီးတော့ငါတွေဟောဒီမြစ်ရည်တွေရောညဉ့်ညမ်းတာမျိုးတွေဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့လိုမဖြစ်ရအောင်လို့သူတို့ကမိုဟင်းကားနဲ့တင်စားပြီးတော့မိုဟင်းကားဆိုတော့ကျတော့ဗေဒီတာမှာပဲဆိုချက်ကြတယ်မြန်မာတနိုင်ငံလုံးချက်တယ်တိုင်းမျိုးစုံနဲ့ချက်တယ်အဲ့ချက်တဲ့အထဲမှာတကယ်ပါဝင်တဲ့ငါရောမုတ်ဖက်ရောငါပြောဥရောဒါအကုန်လုံးကမြစ်တရားရတယ်ဆိုတာမျိုးကိုသူတို့ကဒီလိုလို awareness ပေးတဲ့ campaign လေးပေါ့နော်အော်တော်တော်လေးကိုမိုဟင်းကားလို့ပြောထားတာလေဟိုဒီဟို
ဘယ်လိုပြောမလဲပုံဖော်ပြီးပြောလိုက်တာလည်းတော်တော်လေးကိုကောင်းတယ်เนาะမို့လို့ဆိုမိုးဟင်္ဂါတွေကမျိုးစုံရှိကြရန်ကုန်မိုးဟင်္ဂါရှိရယ်တောင်ကုန်မိုးဟင်္ဂါရှိရယ်မိုးဟင်္ဂါကိုပဲအမျိုးမျိုးလှုပ်ရှားနေကြတာမို့လို့လေเนาะဟုတ်တယ်ခဏနေကအမပြောတယ်ဒီဟိုမြစ်တင်ညံ့ညမ်းလာတယ်ဒီဂီဟာစနစ်ပြက်စီရယ်ဆိုတာလည်းအမပြောသွားတယ်လို့ပဲဒီမြစ်ထဲမှာပဲအမိုက်ပြက်တယ်ဒီမြစ်ထဲမှာပဲငါးလိုဖန်တယ်ဒီမြစ်ထဲကရေနဲ့ပဲမို့လို့ဒီစပားရေပြန်ဆိုင်တယ်အဲ့လိုအမျိုးမျိုးနဲ့ပေါ့เนาะမို့လို့ဒီလုံရင်လုံရင်နဲ့ဒီလုံပါပါလာတာမြစ်တင်လဲတော်သေးတယ်ဒီဆက်ပြီးတော့ဒီအရာဝတီမြစ်နဲ့တလွင်မြစ်လည်းနည်းနည်းအသက်ရှိနေသေးလို့အဲညတိညပတ်ပြောရမယ်ဆိုလို့ရှိရင်လူတွေစွန့်ပြစ်တဲ့ဒီwaste တွေပေါ့နော်လူတွေကထွက်တဲ့ဒီမိန်လာတွေကိုအရင်တော့ဆိုလို့ရှိရင်ဘလို့လုပ်လဲဆိုတော့အကုန်လုံးပလန်နာနဲ့ကြိတ်ပြီးတော့အနှစ်တွေဖြစ်သွားရင်အဲ့ဒါမြစ်ထဲကိုပိုက်နေထိုးချရတယ်အဲ့နောက်ပိုင်းကျတော့ပြောင်းသွားတာစနစ်ကခုနှစ်နှစ်လောက်ပဲရှိသေးတယ် Oh my god တခါတလေအစင်းစားနေရငါတို့တွေဒီထက်ပိုပြီးကောင်းဘာလို့ရင်တော့ကောင်းမလဲအမေလည်းမုန်းတော့လေကော့ကိုအလားပြင်းနေကော့ကိုအမြဲကြည့်ကောင်းနေတယ်ဟိုဘလိုပဲဖြစ်ဖြစ်ပေါ့နော် appearance ကတော့လူတွေရှေ့မှာလောက်အောင်သာနေကြတာတကယ်တမ်းကိုရီရှင်တန်နေထိုင်ရတဲ့ကိုရီရှူနေလေကိုရီ intake လုပ်နေရတဲ့အရာတွေကိုကြတော့အမြဲဟိုလစ်လူရှူမိရယ်နော်ဟုတ်တယ်ဟိုဥမာဖြစ်ဆိုရင်ဒီပြောရင်ဒီလူတွေနဲ့ဂေဟာစနစ်ဆိုတာကဟိုဘလိုပြောမလဲကိုင်းကျုံးမီကျွန်းကိုင်းမိပဲနေရတာဆိုတော့လေဒါပေမဲ့လည်းတချို့ဟိုတချို့ကိစ္စတွေကြာလဲကိုကိုရိုင်းမတိလိုက်တာမျိုးတွေရတယ်အများကြီးရှိအောင်ဟိုဒီမှာproduct တစ်ခုထုတ်တယ်ဆိုလို့ရှင်ဒီ product ကဘယ်လိုပါမလဲ child labor free ဖြစ်ရဲ့လား animal cruelty free ဖြစ်ရဲ့လားဆိုတော့ကိုကိုရိုင်းအဲ့ပစ္စည်းကိုထုတ်တာမှမဟုတ်တာဟုတ်တယ်အဲ့တော့မတိနိုင်ဘူးပေါ့လေဟုတ်တယ်တကယ်ပဲအခုချိန်မှာလေမွန်းတို့ကဒါမွန်းတို့တွေတိလာကြပြီပေါ့နော်မွန်းတို့အမအဆိုးအတက်ရွာဖြစ်အရင်မကွာအောင်မွန်းတို့အရွယ်ကြီးတိလာကြပြီဆိုတော့မွန်းတို့ကိုထက်ဒီအခု generation ဖြစ်လာမယ့်လူတွေလည်းပြန်ပြီးတော့ဒီဟာရင်းနဲ့ပတ်သက်ပြီး educate အများဆုံးမွန်းတို့တွေလုပ်နိုင်ရမယ်နော်ဒါဆိုအခုချိန်မှာတော့ကိုရီးယားတော့ဟုတ်တယ်အင်္ဂါတော့တော့အတက်ကတော့30လောက်လေးရှိနေပြီနောက်ဘနင်းလောက်ပဲနေငါတို့ကပြီးပြီဆိုပြီးတော့ဘဝကြီးကိုအဲ့လိုမျိုးနေကြတော့မယ်ဒါပေမဲ့ကိုရီးနဲ့အောက်မှာထပ်ပြီးတော့ကြီးလာမယ်ကလေးကြီးကြတော့နော်ထပ်ပြီးဒုက္ခရောက်မှလည်းဆိုရင်ရတယ်မွန်းဒီ EP ဒီ episode တွေမှာပဲဟို celebrity တယောက်စကားပြောတာမမီကိုရီးယားသားဘာမှမဟုတ်တာတဲ့သူငယ်တွေကသွားခဲ့ဘူးရဲ့ခီးတွေသူငယ်တွေကမြင်ခဲ့ရရေးတခွန်တွေကသူမွေးလာရဲ့သားသမီးတွေကြာမမြင်ရတော့မှအရန်စိုးရိမ်တာပဲတဲ့သူပြောသွားတာတကယ်လဲဟုတ်တယ်ခိုင်းမွန်းတို့ဟုတ်အမခဏနေကစစောပိုင်းမန်ရှင်လို့သွားတယ်လို့ပဲအင်းလေးမှာအမအရင်တော့သွားခဲ့ပုံနဲ့အခုချိန်မတူတော့မွန်းဆိုအဲ့မြေအဲ့ရေမှာကြီးလာတာအခုချိန်ဟိုမွန်းမွေးရဲ့ကလေးကြီးချိန်အခုမြင်နေရတော့မြင်ရရင်တော့ကံကောင်းစီအောင်မို့နော်အဲ့တော့အဲ့လေးကတော့တကောနှမျောစရာပဲထိမ့်သိရမှာပေါ့လေဟုတ်တယ်အခုအာတော့မှအမပြောတော့မှပဲကော့ကိုပြန်စဉ်းစားမိရဲ့အဓိကကိုရီးယားရဲ့ဒီအနာကက်စားနေရိတ်ခါအတွက်ကိုရီးမီခိုအားထားနေရတဲ့မြစ်တွေကိုလည်းဆောက်ရှောက်တင်နေပေါ့နော်ဟုတ်တယ်ခုပေါ့နော်မင်းတို့ဒီအမြဲဒီတို့အိမ်အစီအစဉ်လေးမှာဆိုလို့ရှိရင်အမြဲပညာရှင်ပေါ့နော်တက်ဆိုင်ရာပညာရှင်တွေကမင်းတို့အတွက်ဒီ sharing လုပ်ပေးနေကြ knowledge တွေရှိရပေါ့နော်အခုဆိုလို့ရှိရင်လည်းဟိုပညာရှင်တယောက်ကမင်းတို့ကိုမြစ်တွေကိုဘယ်လိုထိန်းသိမ်းရမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာပေါ့နော်အဲ့ဒါလေးကိုမင်းတို့နေ့ရက်အတူတူနားထောင်ကြည့်ရအောင်နော်ဟုတ်ကဲ့ပါမြစ်ချောင်းတွေဟာကျွန်တော်နိုင်ငံရဲ့တဘာဝအမွေနဲ့ပြည်ုံတာမကစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်လည်းအရေးပါတဲ့အသက်သွေးကြောင်းတွေလို့ဆိုရင်မှားမယ်မထင်ပါဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့မြစ်ကြီးတွေဟာတစ်တောပြုံးတိမှုနဲ့ရာသီဥတုပြောင်းလဲမှုအပြင်ငါးအလွန်ကျွံဖန်းစီတာတွေအမိုက်နဲ့ရေစိုးရင်ညစ်တွေစီးကဲမဲ့ဆွန့်ပစ်တာတွေစနစ်မကျတဲ့ဆယ်မြောင်းတာတမန်ဆောက်လုပ်တာတွေစတဲ့ချိန်ချောက်မှုတွေကိုခံနေရပါတယ်။ဒီချိန်ချောက်မှုတွေရောနှက်လာဖို့ကျွန်တော်တို့အနေနဲ့ဘာတွေလုပ်ပေးနိုင်မလဲဆိုတော့ကိုယ်ကိုယ်တိုင်မြစ်ချောင်းတွေကိုအမိုက်တွေရေစိုးရင်ညစ်တွေစီးကမ်းမဲ့ဆွန့်ပစ်တာတွေမလုပ်ဖို့လိုသလိုရေဝေရလဲတက်တော်တွေပြုံးတိအောင်ဆောင်ရွက်ထားတွေမြစ်ထဲမှာတားမြစ်ထားတဲ့နီလန်းတွေသုံးပြီးငါးဖန်းနာတွေနဲ့စီးကမ်းမဲ့အမိုက်ဆွန့်ပစ်မှုတွေစတာတွေတွေ့ရင်လဲမပြုတ်လို့အောင်ဝိုင်းဝန်းတားဆီးဖို့လိုပါတယ်ဒါအပြင်မြစ်ကြီးတွေလွတ်လပ်စွာစီးဆင်းမှုကိုထိခိုက်စေမဲ့စနစ်မကျတဲ့ဆယ်မြောင်းတာတမန်ဆောက်လုပ်မှုတွေရှိလာရင်လဲမြစ်တွေအတွက်အတန်တန်အဖြစ်စုပေါင်းပါဝင်တားဆီးပေးဖို့လိုပါတယ်အထူးသဖြင့်ကျွန်တော်တို့တွေမိဝဲစားသုံးနေတဲ့အစားအသောက်တွေတော်တော်များများကမြစ်တွေစီကလာတာဖြစ်တဲ့အတွက်မြစ်ချောင်းတွေရဲ့အရေးပါမှုကိုပုံမအလေးထားအတိအမှတ်ပြုပြီးဝိုင်းဝန်းထိန်းသိမ်းပေးချဖို့လိုအပ်ကြောင်းပြောကြားလိုပါတယ်။ဟုတ်ခုန
နာပညာရှင်ပြောသွားတာเนาะတော်တော်လေးခဏနေရမိုးနှုတ်ပြောသွားတာ ਨੇ စဉ်းစားထားတဲ့ပုံစံလေး ਨੇ အတူတူပဲဟိုဒီမြစ်ချောင်းထဲမှာငါဖန်တာမိုးနှုတ်လူတွေကနေအညစ်ကြီးစွန့်တာဒီမြစ်ချောင်းပေါ်မှာမိခိုပြီးနေနေရတဲ့ကိုရီလူတွေရဲ့အကြောင်းအရာလေးတွေညာလေမိနေကြတာဒီမြစ်ချောင်းပေါ်မှာမိခိုပြီးနေနေရတယ်ဆိုတာလေးဦးเนาะအမအနေနဲ့ဆိုလို့ရှိရင်ရောဒီပညာရှင်ပြောသွားတဲ့အပေါ်မှာအမအနေနဲ့ထပ်ပြီးတော့ဟိုပြောသွားချင်တဲ့ knowledge တွေရှိသေးလားအဲသူပြောသွားတာတော်တော်လေးနဲ့ပြည့်စုံတယ်ဆိုတော့မရှာတော့အများကြီးမပြောတော့ပါလူတွေကအမိုက်ပစ်တဲ့ဟာကိုပဲဂယူးဆိုင်ရင်ပကောင်းတယ်လို့ထင်ပါတယ်လူတွေအမိုက်ဘယ်လိုပြရမလဲဆိုရင်အမိုက် waste management ကိုလည်းလူတွေပို့ပြီးတော့သိတဲ့နေအဲတော့ waste management နဲ့ပတ်သက်ပြီးတော့လူတွေပို့ပြီးတော့ပြောပြပေးတဲ့ပညာရှင်ရှင်းနေပို့ကောင်းမယ်လို့ okay အဲဆိုလို့ရှိရင်ပေါ့နော်ဟိုဘလို့ပြောရမလဲမိုးနိုးတွေကဒီ waste management နဲ့ပတ်သက်တဲ့အရာလေးကြီးလေဟိုခဏနေအမပြောသွားသလိုပဲပြောပြပေးမယ့်အကြောင်းအရာလေးရှိလို့ရှင်လားအမကိုယ်တိုင်လည်းဒီအမရဲ့ page မှာပဲဖြစ်ဖြစ်ဒီပြန်ပြီးတော့ပေါ့နော်ပရိသတ်တွေသိအောင်လည်းပြောပြပေးပါအောင်လို့မိုးကိုယ်တိုင်လည်းဆက်ပြီးတော့လေ့လာမယ်ပေါ့နော်တကယ်ဒီတို့အင်အစီအစဉ်လောက်ရတာလေမိုးအနေနဲ့ episode တစ်ခုတိုင်းစီမှာလေ့လာစရာကြီးအများကြီးဟိုရတယ်ပေါ့နော်ပြီးလို့ရှင်စိတ်မကောင်းလည်းဖြစ်တယ်ကိုယ့်ကိုယ်လေပြောလိုက်တိုင်းဩငါနေထိုင်နေတဲ့နေရာငါနေထိုင်နေတဲ့ကဘာကြီးကိုဘယ်လောက်ထိငါအဖက်မလုပ်ပဲနေနေရလဲပေါ့နော်ဟိုကိုကိုကြတော့ကောင်းအောင်နေလိုက်တာ healthy ဖြစ်ချင်လိုက်တာလဲလွန်ရောအဲတည့်ရမလို့ organic food မစားချင်တာပြီးလို့ရှိရင်အသားအုပ်ဆိုရင်တော့မစီနဲ့မစားချင်ဒီ olive oil နဲ့မစားချင် ghee တွေစိုက်နေရနော်မွန်းတို့ရေကိုဒီ ghee ဟာစနစ်ကြီးကိုကြတော့ ghee မစိုက်တဲ့အခါမှာမွန်းတို့အတွက်တစ်ချိန်ချင်းကြရင်ပြန်ပြီးတော့ထိခိုက်လာမယ့်အရာတွေကိုတတိမထားမြင်တော်တော်လေးဝမ်းနေစရာကောင်းတယ်အစအဆုံးကိုယ်တိုင်းလို့ကိုကြလဲမလွယ်တော့မလွယ်ဘူးเนาะပြီးတော့အကယ်၍အပင်ဆိုင်တယ်ဆိုရင်တော့မှကိုကတစ်ခါပဲချက်ဖို့အတွက်ခရဲညင်တရားလူရာမှနှစ်လုံးတင်မှာတစ်ခါတီးကြလို့ရှင်ရ10လုံး15လုံးအဲ့ခါကျတော့လည်းပူပြန်ရောဈေးမဝယ်လို့ရှင်ရလဲအများကြီးဝယ်လာမိလဲပူပြန်ရောအဲ့မိဖို့ကြောင့်တည်းမာတယ်ဟိုကိုဟာကို management လောက်ကတော်တော်ခက်တယ်ဟုတ်တယ်ဟုတ်တယ်။ဘာလို့မနှွေးလဲ။ဟိုတတိထားမိရပေါ့နော်။ကြောင်းတတ်တဲ့အချိန်นี่ဆိုလို့ရှင်ကိုယ့်ကိုဟင်းစားချက်ရတာကိုအိမ်မှာအမေချက်ပေးရအတင်စားရင်လူရကြောင်းတတ်တော့ချက်ပြီးဆိုလို့ရှင်။ဟိုမချိန်စားတက်တာလေနော်။အမေအဲ့အဲ့ຢာကြီးမှာတော့အမေရမိဖို့ကြောင်းထဲမှာပဲနေရအရန်များလာလို့လာတော့မသိအရန်တော့ကျွမ်းနေတော့အဲ့လိုမျိုး။ဒါပေမဲ့ကိုယ်ကလေးဆိုင်တော့မိဖို့ကြောင်းထဲမနေဘူးလို့ပြောလို့မရအောင်စားချင်တော့ချက်လို့စားတာပဲ။ချိန်စားလေမနှွေးသိအောင်။စားချင်တော့ချက်အောင်ပါ။ဟုတ်ပါ။ကိုယ်2ယောက်စားချက်တယ်6ယောက်စားဖြစ်တယ်။ပြီးတပွဲလောက်ပဲစားလို့ရတာကျန်တဲ့ဟာမကောင်းဘူးပေါ့။အကောကအပြန်ပေးရမယ်အဲ့လိုမျိုး။တကယ်ပါမုန်းတို့ခဏနေရပညာရှင်ပြောသွားတဲ့အကြောင်းအရာတွေမှာဆိုလို့ရှိရင်ဒီငားတွေကိုမြစ်ချောင်းတွေထဲမှာ short တက်ပြီးဖမ်းတာတွေပြီးလို့ရှိရင်ဒီအရာတွေအားလုံးကမလုံသင့်ဘူးဆိုတာတွေမျိုးတွေကိုမုန်းတို့ပို့ပြီးလုံဆော်ရမယ်။ပညာရှင်ကိုယ်တိုင်လည်းပြောသွားတယ်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးရင်မုန်းတို့ရမများလုံဆော်ပေးပါလူငယ်တွေကိုပို့ပြီးတော့ဒီဟိုတော့အခုချိန်မှာကိုရီလည်းလုံနေရဆိုလို့ရှင်နောက်တက်လာမယ့် generation တွေကလည်းဒီ knowledge လေးတွေကိုသိနေအောင်လို့ပေါ့နော်။ဘာလို့လဲဆိုတော့မွန်းတော်မှာအခုအသက်28ဒီအကြောင်းအရာတွေကိုဒီအခုတလောမှာစပြီးသိလာရဆိုရင်ဒီလူငယ်တွေကသိထားရင်ပို့ပြီးတော့ခရီးဆိုင်နိုင်မယ်လို့မွန်းကတော့မြင်နေပေါ့နော်။ဟုတ်တယ်။ကလေးတွေလည်းပို့သင်ပေးရမှာပေါ့လေ။ဟုတ်တယ်။မွန်းတို့ဒီမူဂျိုတို့ဘာတို့ကလေးမှာအမျက်ထဲကငါးရီဘလူမျိုးလေးရှိရယ်နော်။ဘာညာဆိုတာအဲ့လိုမျိုးလေးသင်ပေးရမယ်နော်။ဟုတ်ပါအခုဒီ season လေးမှာပေါ့နော်မွန်းတို့တွေကဘေးအကြောင်းအရာလေးဒီမြင့်နဲ့ပတ်သက်ပြီးတော့အမကိုယ်တိုင်နဲ့ဆွေးနွေးသွားတာလေးရှိရယ်မွန်းဆိုလို့ရှင်လည်းမွန်းအနေနဲ့ဒီ personal thoughts လေးပေါ့နော်မွန်းကြီးပြင်းလာတဲ့ဒီအင်္ဂလိပ်အမဆိုလို့ရှင်လည်းဒီမြစ်ချောင်းအနေနဲ့ပါခဲ့တဲ့ဒီ program လေးအကြောင်းအရာလေး sharing လုပ်သွားတယ်ပေါ့နော်အဲ့အပြင်ပညာရှင်လည်းထပ်မံပြီးတော့ဒီဘာတွေလုတ်တဲ့နဲ့ဘာတွေမလုတ်တဲ့မှုဘယ်အရာပို့ပြီးလုံဆော်ရမလဲဆိုတဲ့အကြောင်းအရာလေးပြောသွားပေးရယ်ပေါ့နော်အခုချိန်မှာကျတော့အမအနေနဲ့ဒီ program လေးမှာကဘလို့ရှိလဲဆိုရင်ဟိုကဘာကြီးကိုလိမ့်မှုပြီးတော့ဗောနော်ကိုကိုတိုင်းစာရေးပြီးပေးတဲ့ season လေးဗောနော်အဲ့တော့အမအနေနဲ့ဒီကိုရဲ့အိမ်ကဘာကြီးကိုဘာအကြောင်းအရာရင်းနဲ့ပြောပြီးစာရေးပြီးပို့ချင်လဲဗောနော်အကယ်၍အမရေးထားတာလေးများရှိလို့ရှင်မင်းတို့လည်းတစ်ချက်တော့ဒီ season နားထောင်နေတဲ့ပရိသတ်တွေကိုလည်းဖတ်ပြပေးပါအောင်လို့ဟုတ်ရေးထားတာတော်တော်လေးတော့ရှိပါတယ်နားဆင်ကြည့်ကြပါအောင်ဗောနော်ကျေးဇူးတင်ပါတယ်ရှင်တန်နေထိုင်ခွင့်ပေးလို့အလားတရားတွေနဲ့ထိတွေ့ခံစားခွင့်ရလို့ကျေးဇူးတင်ပါတယ်။နာကျင်ပျက်စီးအောင်များလုပ်မိခဲ့ရင်တောင်းပန်ပါတယ်။အမြင်တွေကိုဖွင့်ပေးပါ။နာကျင်တာတွေကိုပြော့ပြပါ။အတူတူဖြည့်ရှင်းပြုပြင်ကြမယ်။နေနေထိုင်ရမယ့်တို့ရဲ့အိမ်ကပိုင်းတော့ပေါ့။အမနော်အမပြောသလိုပဲမိုးနိုးတွေသူနာကျင်နေရတယ်ကိုလည်းမြင်နိုင်အောင်သူပြော့ပြ
သူနာကျင်ခံစားနေတဲ့အရာကြီးပြောပြရတဲ့အခါမှာလည်းမွန်းနွေပြန်ပြီးတော့အတူတကွဟိုကုစားနိုင်အောင်နော်မွန်းနွေအများကြီးစူးစမ်းရမယ်အဲ့အမျိုးလေခဏနဲ့အမုံခဏခဏပြောသလိုပဲမွန်းနွေတွေဒီအချိန်မှာတိလာကြပြီဆိုလို့ရှင်နောက်ထပ်ကိုရီးယားအငယ်တွေကလည်းပို့ပြီးတိလာနိုင်အောင်ပေါ့နော်ဟိုစူးစမ်းရမယ်အဲ့ဒါလေးပေါ့ဟိုအခုကပေါ့နော်အမအနေနဲ့ဒီ program လေးကလည်းနောက်ဆုံးပိုင်းရောက်လာပြီဆိုတော့ပေါ့နော်အမအနေနဲ့ဘာကြီးလုပ်နေလဲဒီအခုအနာဂတ်မှာရောဘာအစီအစဉ်လေးဆက်လုပ်သွားဖို့ရှိလဲဆိုတာလည်းပြောပြပေးပါအောင် vlog တွေရိုက်ဖြစ်နေတာပေါ့vlog တွေကတော့ရိုက်ဖြစ်နေလားဆိုတော့ဒီအခုနေနေတဲ့နေရာနဲ့မရှဲရဲ့လက်ရှိရှိနေရဲ့မိတ်ဆွေရဲ့target နဲ့တိတ်တော့မထိတွေ့တော့ဘယ်လိုအကြောင်းအရာတွေရရမလဲဆိုတော့အကုန်လုံးအစနေတော့ပြန်စဉ်းစားနေတယ်ပေါ့လေတကယ်တမ်းအသုံးဝင်တဲ့အကြောင်းအရာတွေကြတော့လေကြည့်နေတဲ့မိတ်ဆွေတွေကအသုံးဝင်ချင်မှပဲအဲ့အဲ့ဒါကြီးတော့ပြန်တော့စဉ်းစားနေပါတယ်ပုံမှန်ကတော့အခုအကြောင်းတက်ဖို့တော့လုပ်နေတယ်အကြောင်းတက်ပြီးတော့အကြောင်းတက်တဲ့အခါကျရင်တော့ဘယ်လိုခက်ခဲတွေကြုံရမှာလဲဒရာမာချိုးပြီးတော့ feel noise ပုံလောက်ရိုက်ရင်ကောင်းမလားတော့စဉ်းစားနေပါတယ်။ရိုက်တယ်နဲ့ရိုက်တယ်နဲ့မွန်းနုလည်းလေးလာမယ်။အချိန်တန်မွန်းနုလည်းအကြောင်းပြန်တက်ရမယ်လीနော်အမြဲတမ်းလေးလာနေရမယ်။အဲတော့မွန်းအခုဒီနေ့အမပြောပြသွားပေးတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အများကြီးကြည့်စုတင်ပါတယ်။ဒီတို့အိမ်အစီအစဉ်ကိုနားထောင်နေတဲ့ပရိသတ်တွေလည်းဒီအမပြောသွားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အများကြီးလေးလာလာရမယ်လို့လည်းမွန်းကိုယ်တိုင်မျှော်လင့်နေ။ဟုတ်မချောလားမင်းမြန်ပြီးရတယ်ကျေးဇူးအများကြီးတင်ပါတယ်ပေါ့။โอเคပါမှာအခုပေါ့နော်ဒီအစီအစဉ်လေးမှာလာရောက်ပြီးတော့မေတ္တာဖြင့်ပါဝင်ကူညီပေးသွားတဲ့ရန်ကုန်သူမီရှောကိုမင်းတို့ကအရင်ကြည့်စုတင်ပါတယ်ဒီပိုင်းလေးမှာလည်းဒီမြစ်ချောင်းနေနဲ့ပတ်သက်ပြီးမင်းတို့အနေနဲ့လည်လာလာရတာအများကြီးရှိမယ်လို့လည်းယုံကြည်ရယ်မမီရှောအနေနဲ့သူကိုယ်တိုင်တုံ့တက်ပြသွားတဲ့အရာရယ်မင်းကိုယ်တိုင်လည်းမူကြည့်ပြင်လာတဲ့နေရာဒေသမှာမြင်တွေ့လာတဲ့အရာလေးတွေအပြင်ပညာရှင်ကိုယ်တိုင်ကလည်းပြန်လည်ပြီးတုံ့တက်သွားတဲ့အပေါ်မင်းတို့တွေကအခုချိန်ခရူးဆိုင်နိုင်တော့မှမင်းတို့ရဲ့မလို့ထိုင်ငယ်တဲ့နော်လာနောက်သားတွေကလည်းဒီအကြောင်းအရာလေးပို့ပြီးတည်လာနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့အချင်းချင်းကိုနေထိုင်ရကဘာကြီးအကြောင်းကိုဟိုပျက်စီးနေတယ်နာကျင်နေတယ်ဆိုပြီးတော့မြင်လာရပြီဆိုလို့ရှင်အချင်းချင်းတတိပေးပြီးလုံးစော်ကြရအောင်လို့မွန်ပြောချင်ပါတယ်